안녕하세요. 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 안
ไปเองเนี่ยซะขึ้นเนี่ยแหละเจอบ่าวอ่าโหโหเจอแล้วบ่นี่น่ะอีตัวเนี่ยอ๋อเอ้ยอันนี้ไปเองเนี่ยถ้าตาเนี่ยอันนี้ก็โหไหนกล้วยอ๋อซวยเลยใส่ห้องยอกอยู่ใช่ไหมอืมโหยอกโหไหนแต่ถ้าไปอยู่อ่ะดีแกหมกดีดิคักกะเลดิอ่าอะไรจ้ะกูอ่ะนะเนี่ยโหไม่รู้เอาเยอะมานี่เอาเยอะมานี่กันจ้ะแต่บ่าวซะยังไงอันนี้ก็ไปอยู่ด้วยอ่ะ ตัวเบลตัวเบลแต่ถ้าเอาฝาลูกไม่ยาวหน่าเลยชอบไปจะไม่ยาวเลยจ้าเลยดูแบบอ่ะค่ะพี่ชิวเจ้าเจ้าโน้เบลกี่ยาวไอ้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 ไ
ေထဲနဲ့စားနေရဟိုဝတ်တမျိုးဟိုမုတ်ကဝတ်တမျိုးဟုတ်ပါဘူးဒီဒီခွဲနဲ့ဒီခွဲနဲ့ရင်းကြီးမတူဟုတ်ပါဒါကတော့1800ဒါ1800သုံးက600တနည်းတနည်းကိုရောင်းလို့ရှင်လေဟို900ခွက်ကလေးဆိုဘယ်နှခွက်လောက်ကုန်လဲဗပပုံမှန်တွဲလို့မရဘူးတသားလေး50ကုန်တသားလေး30ကုန်ပုံမှန်တွဲလို့မရဘူးဟုတ်ကဲ့ဗပခတော်လေးကြတော့ခတော်လေးကြပါ50 60 80လောက်ဟုတ်ကဲ့ဒီအခုတော့အများကြီးတွေ့တော့ဗညာဘက်သမီးနဲ့ပြန်လို့တွေ့လို့ရှင်တော့တခုမှမရှိတော့ဘူးเนาะအဲ့ခါလေးပုံသွားတာလားဟုတ်ပါဒါဒီညမှာပင်နဲ့ရောင်းနေရဆိုနှစ်ပေါင်းဘယ်လောက်တောင်ရှိပါရဲ့နှစ်30လောက်ရှိပါအခုပင်နဲ့စီးပွားရေးလေးလိုဖြစ်နေတာ။ဒါတချို့တွေလည်းဘဘကို Facebook မှာလေးချစ်လို့တနာလို့တူတဲ့သူတွေလည်းရှိရယ်နော်။နည်းနည်းတော့ပြပြပေးပါလားအဲ့ဒီဟာလေး။တို့ကြိုက်တာ။ Facebook တွေကလာပြောတယ်။ကြိုက်တယ်။တို့တင်တာ။တာပြီ။ဘုံတို့ပါတာ။ဒီကောဘလုံးကကြိုက်တယ်။တရတရဆိုတော့ရောင်းကဘလောက်လောက်ကြည့်လဲဘဘ။အားတော့เนี่ย1000 2000 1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 000นี่เนี่ยซ้องเนี่ยดูปิดได้ดูมาบัดได้มูยอยางก้าวเลยล่ะดิตึ๊ดๆมั้ยใต้ปิ๊ดตะบอยางก็ไม่กုံบ่กုံดิอ๋อกုံมันกုံล่ะแหละไม่กုံได้เยอะมั้ยมูตินเนี่ยตุ๊บยောက်เนี่ยนี่แหละดีใจซ้องเนี่ยดีใจเอ้ยเดี๋ยวဘာဘာဆာရောင်းနေတာစတော်ဘယ်ရီတခုပဲဟုတ်လားဟဲ့တခုဘာဘာလည်းကင်ပြပါအောင်ကင်ပြလိုက်ဒီကင်ပြလိုက်အဲ့ဒါကြတော့ဘလောက်လဲဘာဘာ300အဘွားရိုလေးတွေကြတော့ဘဘဘာသာဘာလောက်တာလဲဟိုကပဲရတယ်။ငွေရလား။အော်ငွေရလား။ဒီတပလေးကို300။ဒီကတမုံမောပြည့်နေရ။စီလီယံပြည့်နေရ။ဒါကလေး။ဒါနိုင်ခွဲ3နိုင်ခွဲ3နိုင်ခွဲလောက်ပဲ။
¿Qué ¿Qué es eso? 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 ไอ้เด็กนี่ล่ะบ่าวเออทีนี้ครับทําไมดิอายุทองยินทองยินทองยินอะตะปะนั้นนี่สิว่าอีเลยป่ะ เออบ่าวลงใส่แล้วสิเบี้ยนี่บ่รู้ติโลดิยีแก่หมกยางเนี่ยบ่กูซิว้ายเนี่ยเนี่ยลุกขึ้นตาเลยบ่าละนี่อะลุอะลุขึ้นแล้วบ่ามาอจุไม่สิกูไอ้ลุบอกอะเสียงซาดิยีแก่หมกไม่ยางเนี่ยยางเนี่ยสัวลุลุกดิล่ะปะละกะบ่าลุลุกปะละกะดิอะเป็นนั้นเนี่ยเราลุกขึ้นเลยดิค่ะงาเนี่ย ถ้าปิดได้ยีแก่หมกไม่เอาไม่เอาปูไก่เลยปูเลยถ้าปูไก่เหรอบัวละกาต้องแจ๊ะ 35 เดี๋ยวจะตัดอะกูส่วนใหญ่ว่ายีแก่หมกบ้าสิมาพะเนမျိုးละยามเลยจะမျိုးเท่ยะสโลเบอรี่จะမျိုးเว้ยโอเคครับถ้าเว้ยเหรอครับอ่าเบี้ยน้องยาเหรอไม่รู้เว้ยเหรอพัดเนี่ย 900 ไม่ผ่นมาไม่จ้ะตะกะนี้จ้องผ่นเนี่ยจ้องมายาวเนี่ยจ้องมาผ่นมาผ่นเนาะอยู่จ้องจ้องหน้าโหกัดลงไม่เอาหน้าโหกัดลงไม่เอาอยู่ลงมายาหูหนองใบไม่เอาไอ้บุกิซาเนี่ยชุบก่อซาลาเนี่ยอะตั้วลงไม่เอาเดี๋ยวมาไว้ถ่ายยาวดิยาดิก็เปียงดิล่ะยาดิพี่รอโหโหโหหน้าดิโหหน้าเนี่ยมาถ่ายยาวหมุนชุบก่อยาวก่อไว้พี่รอเปียงไว้ไม่ก่อนี่เนาะมาถ่ายยาว ဒီကဲမို့အရင်စစ်ရဲ့ဘလောက်လောက်ရှိလဲ1000ကျွင်းပြန်ရောင်းရတာတော့ရောင်းအောင်လုပ်ရအောင်1000 1000ကျွင်းရတယ်1000ကျွင်းတော့ကိုတို့က900ကျွင်းငါကနေကုန်ရောင်းတာဟာလက်ပေါ်မှာမူတည်တယ်ခါလက်နေလက်ရှုပ်တတ်ကြီးကိုတို့ငမ်းမဲ့တယ်လက်ဖွာကြီးကိုတို့မကြောင်းရှုပ်တတ်ဘူးမြမအောင်စင်လာသားကြီးကိုကိုပြန်စင်လာပြန်သားအဲ့လိုဖြစ်ပြန်ရောင်းอ่ะ ละผ่าเลยมาป่าโหล่ะฮะละผ่าเลยเนี่ยมาป่าอ่ะป่าแล้วบ่ละผ่าแล้วบ่โกแล้วก้าวหมุนซ้ายเนี่ยตู้โหแล้วก้าวหมุนจองเนี่ยสันน่ะเป้วะสิบ่โหซู้ดิโหโหพี่แล้วผ่าเลยเล่มซี้ซี้มุกดับบ่าละมาอะไรเนี่ยตะลุงแกนี่เสร็จยาวเนี่ยดิเย็นนี่ก็ซ้ายจองมาไปเป็นน่ะยาวอ่านี่ร้านยาวเนี่ยโหดิซ่ายาวเนี่ยดิมาเว้ยอ่านี่มาเว้ยเบ้บ่มาลองซ้ายาวเนี่ยโหเวชันดิเป้จ้า นอกกว่าซิจิ้มไหลกว่าซิไอ้ชอบป้าพี่มานี่ยอมเนี่ยออกมาถ่ายยอมครับว่าแล้วชอบอยู่ตัวอ่ะงานชอบอยู่ยอมตะล้างวินตะล้างตัวไอ้หลุยอมเนี่ยดิแกมุจ้ะรอปีนไหนก็มาอยู่อ่ะเลยไอ้อุบ่านานเนี่ยมาอ๋อโหบาเลยตะไม้ล้างส่วนนี้เจ๊บุดาหนอกจ้อไอ้มาตั้วอยู่อ่ะนี่ล่ะจ้ะรอประมาณเนี่ยยอลายี้ดิอืม อ๋อเว้ยอ่ะแล้วจะเราจะปีนไหนนี่เนี่ยล่ะปีนไหนนี่เนี่ยบ้าบ้านี่พี่แล้วกบายกบายยัดดิซิโหยอดายยอดอ่ะโห
ูยาวดียาวกูยาวเลยอยู่อาตายังไม่ยาวมาแล้วกูเริ่มยาวเลยกวายสบายนี่กวายมาลายาวกวายมาไม่นี่กวายมานี่อยู่อะไรอย่างนี้กวายมาจะไปดูเรื่องนี้ควายเลยแม่หนิมาโอ้แต่แม่อันนี้ว่าควายอันเนี่ยนี่บ้าก็เตียเตียเนี่ย15เนี่ยก็ไม่เย็นพอปวาลี99เนี่ยเตีย15เนี่ยแต่ยาตายะไม่ฮะเตียเนี่ย15เนี่ยกูตัวจะไม่ดูเนี่ยดิตูมาเดียวขอล่ะอะแต่40ดูแล้วไม่ทุ่มมาเว้ยอ่ะลุกไก่มาไม่ดีดูแล้วไม่ลุกไหนแต่ดูว่าลุกไก่ชาไปดูฮะดูลุกไก่ชาไปดูไหนเตีย15เนี่ยကျော်ပဲရှာကြည့်နေမောင်မဆယ်ယောက်မောင်မဆယ်ယောက်ကျော်အမေဆုံးငင်းကလေးပြ9ယောက်ရှိတော့ကစကားမျိုးအမွေညှူတယ်အမွေကိစ္စနဲ့ညှူတယ်စကားများရတယ်အမေနဲ့စကားများတော့အမေကတယောက်မှလက်မခံဘူးမောင်းထုတ်ပြလိုက်ဒါကဒီကူနေတာ99နဲ့ဘွားလေးနဲ့ဟမ်ဘွားလေးနဲ့ဒါသားရုပ်ကြတော့ဘယ်ရက်တွေကျန်ဟမ်ဒါသားရုပ်ဘယ်ရက်တွေစနေကိုတပတ်ကိုစနေနေ့လို့ပြတယ်မင်းကပြန်ပြီလေမင်းလေးသိန်းပေးပြီပြေးပြီးတော့ပြန်လာတော့တပတ်ဘယ်လောက်ထောက်ပဲလေးသိန်းတပတ်ကို၄သိန်းရတော့တော့ကိုမစားဘူးမင်းမလူတယ်ကိုကမင်းကိုပြန်ပြီးတော့ပြန်သေးတယ်ဘယ်လိုခွာလေးကြတော့ခွာလေးကြတော့ကျွန်တော်တော့ဝက်ပေါ့အဲ့လိုပြေးတယ်ဟုတ်ရဲ့ကိုဒါဘာဘာရဲ့တနေ့လောက5000မြတ်တယ်ပေါ့5000မြတ်တဲ့ဟာအဲ့ရက်ကကြတော့ဟုတ်မင်းရင်းတဲ့ခွာလေးကိုဘယ်လိုလေးခွဲဝင်ပြီးတော့เดี๋ยวกู 2,500 สิบ่ตะบะซาด้วยนี่อ่ะซาได้ซาบ่ไปเลยไปบ่ดูแล้วอุทาอะควายนี่กูไปแล้ว15,000 เนี่ย2,000 ทอดแปะล่ะบ่30เนี่ยแดงแกเนาะสิมาบ่เออสิแก่ล้าน2,000 บาทล่ะอะนี่ไม่ได้บ่ได้อะเทนเนี่ยบ่อะเทนเนี่ยบ่ย้ายได้เฉยๆย้ายได้ไม่ย้ายได้เฉยๆไม่ออกบ่แล้วไปซอ8ไซส์อ่ะซอ8ไซส์တယ်ရောဒီကဘုံနေရက်တွေရောအကျုံးရဲ့ဟာမကြုံညီတိုင်းကုန်မိကရှိနေအောင်တင်ထိုင်အဲ့မှာထိုင်နေရရကမုတ်ရှိတာရှိတယ်ကိုရောင်းလိုက်ဟဲ့ကိုကထိုင်ရောင်းနေတဲ့တခြားအစီပွားရေးတွေပါရေးအလုပ်တွေပါရောင်းနေရောင်းဝယ်ကိစ္စကိုပြောင်းဖို့တွေပါစဉ်းစားမိဘူးလားဒီကေစဉ်းစားပြန်တော့လေကိုမှအရင်းနှီးမရှိတော့ဘယ်လိုသွားပြောင်းမလဲကိုရရောင်းပြန်တော့ကိုရတယ်တွေကအားကြီးရကမုတ်တယ်တူတူကြည့်တဲ့နေရာမှာရောင်းမှကိုရောင်းရတာကြည့်လိုက်ချင်းကိုရောင်းရင်ရောင်းလို့ရအောင်အဲ့လိုပဲသူ့အချိန်နဲ့သူ့အခါရှိတယ်မိုးတွင်းကြတော့လည်းတော်တင်းအောင်ပေါ့နေကြတော့ကိုရတာပေါ့ငါတော့ပုံမှန်ပေါ့မိုးတွင်းကြတော့ပုံမှန်မရှိဘူးပေါ့ကြောက်တော့ဝက်2000ရည်ဖားလေးတစ်ထောင်အမြင့်တစ်ထောင်တပတ်တစ်ခါပြေးတော့အပေးလည်းမရဘူးသူတို့ကဘာလဲသားသူ့မိရတူကအာကုလို့လည်းမရဘူးသူလည်းသူ့လုံနဲ့သူရှုပ်တယ်တယောက်က17နှစ်တယောက်က19နှစ်မိမျိုးရှိအာကုလို့မရဘူးသူလည်းသူ့အကြောင်းနဲ့သူအဲ့ဒါကအမအသုံးသိကြတာဘလို့လေးခြေသားပြီးတော့သုံးရတာပေါ့ဘောတော့တဝင်းတစ်ခါတော့ရှိစားတယ်မရှိမစားဘူးအဲ့လိုနေကြည့်တော့စားတယ်ဒီနေ့ကအဲ့ဒီဆိုတော့ဘာရသုံးသိကြပါလဲ9000 9000မင်းအဲ9000ဆိုရင်1000စားတယ်4000တယောက်တဝက်စီအမင်း1000ဘွားလေး1000အဲ့တို့တပတ်တခါရှင်းရှင်းလေးပြေးလာစိတ်ဘူးမရှိဘူးကိုအိတ်ထရပြေးလိုက်အဲ့သူတို့မတောင်းတော့ကိုလူလားချက်ရှိရယ်ပြေးလိုက်လူငွေလေးလာခံလေးလာပြေးတယ်ကြောက်တော့ဝက်စီစံစီစာကြက်တော့အာလူကစအကုန်လုံးပေးတော့ကြောက်တော့ဝက်စီအဲ့လိုပြရအပေးလည်းမရမကောင်းဘူးလေဘัวအငယ်ဆုံးဖြစ်ပေမဲ့ရကန်းလို့ကတော့တိရမဟုတ်ကြီးတဲ့လူမတိနေဘူးမလေး6ယောက်ကြီးကအာကုလို့ပြသူ့အိမ်တော့လုတ်ကန်ဘူးလားလုတ်ကန်တယ်လူလေးရဲ့ဖားလေးရောလူလူပဲဘယ်နဲ့ပါရောက်ပါမယ်ဘာပတိကမှာရေတုံးကြည့်ဆိုင်ယောဂမရှိဘာယောဂမရှိအာတတိယတစ်ခုပဲပေါ့ဟုတ်တတိယဘာဆိုရတာနေတိုင်းနှစ်ပေါင်း30
ဒီပါဒီလိုတွေရှောက်သွားပြီးတော့ရောင်းခဲ့တဲ့ဈေးတွေရောင်းတယ်ဟုတ်ကဲ့ကျမ်းမိုင်တဲ့ပတ်သက်ပြီးတော့အလိုလိုမကောင်းတာပဲချိုးရတယ်ဟာမရှိဘူးစားတော့စင်ရင်ဘာမှမဖြစ်ဘူးဟိုစိတ်ဆက်ဆက်တို့ဟိုဆက်ဆက်ဒီဆက်ဆက်စားရင်ယောဂထူမစားဘူးတထိုင်တဲ့ဩဝါစားပဲပြီးပြီမစားကြည့်ရင်လုံးဝမစားဘူးစားကြည့်တဲ့ဩဝါစားပဲအဲ့ဒါတစ်ထောင်သုံးစိတ်ကကြတော့ဘာတွေတော့ကုန်တာများလဲဘာအတွက်ကုန်လဲလက်ဖေးတောက်တယ်ခမင်းစားတယ်ဟာခမင်းကြောင့်ဘာစားလဲတခါဒီကျုံတို့ပေါ့ကျုံလင်းနေရစားဒီမှာကြုံဒီမှာစားတယ်ဟိုမှာကြုံဟိုမှာစားတယ်အဲ့ဒီကြုံတော့ကိုလာကြတော့တယ်ကိုစားဘူးတယ်တွေ့ဘူးတယ်ကြုံဘူးတယ်အဲ့စားတော့မိဘကိုပြန်အမေတဝက်အဖွာလေးတဝက်တယောက်တဝက်တို့ပြေးကြည့်ပါဒီနှစ်ယောက်ပဲကြည့်ရဒီမောင်တော်နှစ်ယောက်ပဲတို့အားလုံးပေါင်း7ယောက်တို့အမေအကြီးဆုံးငင်းကလေးပဲ7ယောက်အမေအကြီးဆုံးတို့အမေအကြီးဆုံးအဖွာလေးကနံပါတ်7အမေအကြီးဆုံးအမေအမေအရင်ကတော့ဖေနာမှနေရာလေးပါသားကြီးငါလာကြီးဟိုပါဗောအယူတော်ရဲ့တလန်းကျုံသုံးလင်းချမ်းကျော်အဲ့နာမှာအိမ်မှာကျတော့အိမ်ပိုင်းနဲ့လားအိမ်ပိုင်းနဲ့ကြာပြီအဒီရေကမောင်ရောင်းနေလို့ပြောဘလောက်လောက်ဒီဆက်လုပ်သွားမယ်လို့ရှိရထားတယ်ဟာမှမယူတော့ဘူးလေဒါနဲ့ပဲမြေကုန်းကျုံတော့ဒါနဲ့ပဲနှပါသွားတော့တော်ပြီစအာယုန်ညားပြီးတော့စိတ်တည်ဖြောက်ချပြီးတော့မလုပ်ပါဘူးတခုစုတခုပဲပေါ့ဟိုရောင်ရောင်ဒီရောင်ရောင်နဲ့ရှုပ်ကုန်ရှုပ်ကန်ခေါင်းနောက်ကြည့်အဲ့ဖြစ်ချင်တဲ့ဆန္ဒလေးအိမ်မဖြစ်ဖြစ်နော်မဟုတ်ဘာပိုင်ဆိုင်ခြင်းလေးအရာပေါ့ဘလူရာလေးရှိတယ်လက်ကွတ်ကြလေးရာဟာအဲ့အလေးမလူချင်ဘူးမမောနဲ့ဆန္ဒမရှိတော့မမောကိုလည်းစားဘူးတယ်တောင်းဘူးတယ်သုံးဘူးတယ်ဆွဲဘူးတယ်ဆိုရင်ဒါကိုမက်မောရင်ဘုရားဘာမှကြုံဘူးလူမဲ့တမ်းမဲ့ဒါပဲစိတ်စိတ်အာယုံစမ်းစမ်းကြလိုက်ဒါလူမဲ့တမ်းမဲ့ဆိုရင်ကိုယ့်အတွက်ကုတို့ရတယ်အကုတို့လို့ကြီးအကုတို့တော့မလုပ်တော့ဘာမှတော့ဖြစ်ပလိုက်နောက်ပိုင်းမှာဒါနဲ့ပဲမြကွန်းချုပ်အောင်ပေါ့ဒါရေကပုံရအောင်လေမြကွန်းချုပ်အောင်မင်းမသိရင်ဇာကြတော့လုတ်ကျူးဖို့ဟိုဘာတောင်းကြည့်ရလုတ်ကျူးရအဖေကြတော့ဟမ်အဖေကြတော့အဖေကတော့အသက်190နဲ့ဆုံးသွားတယ်။ဟိုအရာရှိဝင်တော့လေဒီတော့ဝင်တော့အကြီးဆုံးပေါ့။လာစာ3လင်းရတယ်။ပြင်စင်ပေါ့အရင်လုံးကလာစာတော့ဘယ်တော့ရမလဲကိုလည်းမသိဘူး။အတက်အစားအရင်လုံးကဆိုကျွန်တော်အတက်က17နဲ့19နဲ့ပဲယူတာ။ဘယ်မမင်းဘယ်တော့ရရရရတော့ဘူးတင့်တယ်။ပြင်စင်နဲ့အခုတည်း3တိတ်နဲ့အမေတသိန်းခွဲအဖေတသိန်းခွဲ3000ရဆိုရအဖေပြင်စင်အမေရမလွယ်သေးဘူးဒါသမီးကိုတယောက်မှမလွယ်ဘူးနေပဲတယောက်ပဲရအမကိုဗစ်တွေဖြစ်တော့ဘလို့ဘလို့လုပ်တယ်ဒါပဲရောင်းလာမနှောင်းဘူးမနှောင်းလားဟမ်နှောင်းနေတာပဲလူတွေရရှိသွားတာရှိတယ်ဒီနိုင်ငံရေးတွေဘာတွေဖြစ်တော့အဲ့တုန်းကရောအဲ့တုန်းကလည်းရောင်းလာပဲဘာမှသူတို့လည်းတိတ်စကားမပြောဘူးကိုစီဝိုင်းကိုပဲမပြတ်ဖို့ရည်ရည်ဒါအဲ့ဒူရီရှင်းတော့ရောင်းရောင်းလာရတယ်ရောင်းထားတာသူ့မိန်းနဲ့သူ့ကိုဟောရောင်းလာတက်တာလည်းမင်းတော့လားလူကြီးကစားကလေးဆုံးအကုန်လုံးတိနေတော့ကိုလုံးကလာနေနားလို့မရဘူးနားကြီးဘာဖြစ်လို့လဲဘာဖြစ်လို့မထွက်ရလဲဘာညာမေးရောမေးမခံဘူးအဲ့လိုဖြစ်ရဘလို့ကပြေးသွားလိုက်ဒီလူကပြေးသွားလိုက်အဲ့လိုပြေးပြေးသွားတယ်ပြေးတော့ကိုမဆောင်ညော့အမေတဝက်ပါလေတော့လက်ထဲမှာပါအောင်အာနေများလို့အာနေမရှိကွာဒီအပိတာလေစားသုံးသူလေးရှိပါဘူးရှိတယ်နားကြီးရဲ့ဘယ်လိုလဲကျေးဇူးတင်စကားပြောကြတယ်ကွာအားသူတို့တော့ကျေးဇူးဆက်တာပေါ့နားပြောဘာလဲစေနာညောင်ပြန်ပြားဟာလိမ့်မယ်ဒီနေ့ကျတော့ဟောဟာလိမ့်မယ်ရေကဲဟာတာဒီကျေးလေပေးတယ်ကမ်းတယ်
500 300 ပြားကြီးနေ I don't know.
ได้ไอ้เต็งว่ะไม่เต็งขี้ดิเปล่าเอ้ยบาดิอะตมาจะตั้วอยู่แล้วก็ทําตรงบาดิเอ้ยเขาจะเดี๋ยวก็รู้สึกนะครับไม่ว่าก็ไปอ่ะเดี๋ยวจะเข้าไปพูดว่าก็กุมเซลครับตรุไปเนี่ยอ่ะว่าพี่ๆขึ้นอ่ะครับ